এখন মানুষের অভিজ্ঞতা হাজির মুসা কেন
اگر بیوس ہے تو حصہ بھی تو قابل ہے. فرعون قال ربكم ورب آبائكم الاولين. او موسیٰ او فرعون میں ہو میں احبیب ہو میں احبوب ہو میں بب دیدہ فنسک ہو فیسن ہو مخشی پھلے او فرعون نبیونی رہ اللہ میں نے ربا میں بب دیدہ فنسک ہو فیسن ہو مخشی پھلے. فرعون تو یہ بات ہے کہ بات ہے قال ان رسولكم الذي ارسل اليكم لمجنون اي دي مجنون دا بيوني لالي اي موسى ايوب علي لادو بيوني لالي حضرت موسى بيوسى سب کو بات ہے قال رب المشرق والمغرب وما بينهما وفرعون ما بيوني الله اشير يا ابو فاسن امر الله الله يا ابو فاسن امر الله اشير ان لو جامع شي حياه بتقول قالوا فاسن امر شي كده. فرعون بابا بابا فرعون بابا بابا بھائی تم لوگ بابا بولے تم لوگ بابا بولے تو کہ اللہ تم لوگ بابا بولے فرعون میری موسا میری ماں بانو مشی موسا کی ماں بانو مشی میرے موسا کا بانو فرعون کو آگ کھانے ڈالے فرعون کو بابا شیمو لو نہیں ڈالے حضرت موسیٰ کی معاشیرہ بالے حضرت موسیٰ کی معاشیرہ تو پھر انہوں نے نام لے ہو تم لے ہو ڈالے میں موسیٰ کہوں نے رکھا دیما کہ اللہ ہے یہ عاشی ہے یہ پھر انہوں تو بالا لے میں اللہ صلی اللہ تو راضی بولو کہ میں اپنا کھاما بیدی جلالو اللہ بمیہ بھی میں مطویہ بھی میں خدا کی قسم لبی قیامل نہیں جائے جنت ہے ماں جلالو دی آل ہوا سلیہ نیجا سلامینی کو بھرمیہ لے ایلی دائمہ اللہ بمیہ میں میرے جنوروں کو میرے مولا ارے ملو اللہ کو مالے میرے جنوروں نے پیورے اللہ کو کچھ معلوم اللہ رہا لے جنوروں کو میرے ملو اللہ کو مالے ارے جی نفسی کہ اللہ کو ملو کو دینے ملے سندن آئی نیموتا ہے لینے جیمان دین نیمی ہے لیا مرو اللہ جنائی جی نفسی نے منی نیمو تو یہ دین نیمی کو فاصلہ مرو اللہ ارے اللہ ہی جورے تجلی کو جنب رو اللہ کو دینے ملے اللہ مشی بولو دی پلی رہا لے شیرا مشی بولا سیرے دیلے کو کمیرو نہیں آلا لے شیرے ایسلا کو چلو تو آگو جھونے لے مشی بولو سی لے ماں تائنے تو لے آلو گا او جسے پیا بیرا دیگو میں نب میں دیلے کو چلو کو کائی پیا لو گیا کمہ کائی ہوں گیا دیلے کا باری آنے پیو دیا سے پیو دیا لو نہیں آلو لے شیرے ایسلا کو چلو تو آلو جھونے دیلے کو کائی پیا لو نہیں آلو پیو دیا لو نہیں آلو جلو لیے اللہ علیہ شیرے جنت مکیا میں ایک احمد لو دے بہت میں دنیا کالا کورما کوئی نہیں سرا شیرے دنیا کالا کورما کوئی نہیں سرا شیرے کہتے کوئی نہیں کہ میں کو تھوک جالو کیوں کہ میں پاپو کھانے کو تو سیاہ ہوں دی کو تو سیاہ ہوں دی کو چلے کو کوئی نہیں پیا رہا پیا رہا ہوں یا بروں نہیں مورا میں کوئی نہیں مورا وہ جائے تائے گو رہا دی دی مورے اتائے نہیں کوئی نہیں بہتا سیاہ نہیں ارا جمو تمام میں کو میرا یہ سلو نہ کہ روح وہی جس ربا کو ہے اللہ کا مشن ہے قل روح من امر ربی وہی جس ربا اللہ ہی ہمیں چنے وہی کو کہتا ہوں یا ہوں دلو کو جو علی نے کہا وہی کو کہتا ہوں یا ہوں وہی جس ربا اس ربا کو جو اللہ حق جا رہے وہی مشن ہے لوگا کو کہ ہم نے لے تو دیوا میں ایسی ٹائم میں تلو دے بونو کہ میں چلو بھی اللہ نے چنے وہی نہیں کیا لو میں کروں چلو لے اللہ کو نہ کر پیا اے تے میں دویا کالا کو نہ ماتی نہ سرا شی دویا کالا کو نہ ماتی نہ سرا شی کہ دی اتی نہ تھو گیا لو تو کر لو یالا اتی نہ نے اونوں نے تچا دی نو اونوں نے اتی نہ نے تچا دی نو اونوں کوئی کو کہ تھو لے لیا اتنی جانے اوزوں نے تچا دی اتنی جانے مشیرہ لگا ایلی لوگا پاگل ہے چلو لوگا تو گرے لوگے
စားကိုကျွန်တော်မမြင်ရဘူးဒါအသိဉာဏ်ကိုထုတ်ပြလို့ပြောအသိဉာဏ်ကိုထုတ်ပြလို့မရဘူးအဲ့ဒီတိုင်းမှာကျွန်တော်ပြောမှာခင်ဗျာကျွန်တော်တို့အလ္လာဟ်လည်းရှိတယ်ဒီဒုနီးယားမှာမမြင်ရပေမဲ့ဇနတ်ထက်မှမမြင်ရဘူးအလ္လာဟ်ကလည်းအလ္လာဟ်ကဘောကအလ္လာဟ်ရှိတယ်ဆိုတာကိုသိဖို့အတွက်အလ္လာဟ်ကအများကြီးတောင်းတာမကြည့်ခဲ့ဘူးကျွန်တော်ရဲ့ခန္ဓာကိုယ်ကိုကျွန်တော်ပြန်ပြီးတော့ကြည့်လိုက်အလ္လာဟ်ရှိတယ်ဆိုတာကိုကျွန်တော်ယုံလာမယ်အဲ့ဒီတိုင်းပဲဒီသိက္ခာပညာရှင်တွေဒီနေ့ဆရာဝန်တွေကပါတယ်သူရဲ့ခန္ဓာကိုယ်ထဲမှာအချုပ်သက်ဆိုတာရှိတယ်အနန္တဆိုတာရှိတယ်ထုံးသက်ဆိုတာရှိတယ်အန္တဆိုတာရှိတယ်ဒီတန်လေးခုလူတိုင်းရဲ့ခန္ဓာကိုယ်ထဲမှာရှိတယ်အချုပ်သက်များဝင်စိတ်ထုတ်သက်လာနေလို့လည်းမရဘူးကြားလို့လည်းမရဘူးအဲ့ဆရာဝန်ဘုကောသမားတော်ဘုကောခေါ်ဖို့ပြောကျွန်တော်ရဲ့လက်မောက်သားကိုလေ့ကျော့အဲ့ဒီတည်းကနေပြောတရားလေးနဲ့ပြောပြလို့ပြောကျွန်တော်ရဲ့လက်မောက်သားကိုလေ့ကျော့ဒီကနေ့ပြီးတော့စားလေးနဲ့ထုတ်ပြလို့ပြောထုံးလေးနဲ့ထုတ်ပြလို့ပြောတန်လေးနဲ့ချောင်းထုတ်ပြလို့ပြောအလုံးစုံလက်ခံနေသူ့ရဲ့ခန္ဓာကိုယ်ထဲမှာဒိဋ္ဌိလေးခုစလုံးအချုပ်သားအနန္တတန်တထုံးတာဒီလေးခုစလုံးရှိတယ်ဒါပေမဲ့ထုတ်ပြဆိုထုတ်ပြလို့မရဘူးအဲ့ဒီတိုင်းကျွန်တော်ဒီပေါ်ကိုပြောကျွန်တော်တို့ဒီလက်ခံတဲ့အလ္လာဟ်လက်ရှိအဲ့တော့ဟာဇရတ်မူဆာလေးဆရာတော်ဆလမ်ကဖိရောင်းကိုအလ္လာဟ်ရှိတဲ့ဆရာကိုရှင်းပြတော့ဖိရောင်းကနားမလဲလောင်းကနားမလဲဘူးတပည့်တော်ကလောင်းကမပြီးလဲဆိုရင်မူဆာဘာလဲဖမရတ်ဘူကမာယာမူဆာအမူဆာပြောတော့ဘုန်းကမင်းပြောနေတယ်အလ္လာဟ်အဲ့ဒီအလ္လာဟ်ရဲ့တကောတော်တွေဘာလဲရှိတယ်ပြဆက်ကပြောတော့ဟာလူဆာလေးဆလာတ်ဆလမ်ဆက်ပြီးရှင်းပြတယ်ဒီမှာဖိရောင်းအလ္လာဟ်ဒီဂျာလာလက်ကုလ်အာရ်ဒ်မာဒာငါပြောနေတဲ့အလ္လာဟ်ဒီပထူကြီးကိုအခရင်းချင်းနဲ့ဖတ်စင်ကြတာဦးစေဘုကုဖိရောင်းဝဆလကန်ကုမ်ဖီယာဆူဘလာငါပြောနေတဲ့အလ္လာဟ်ဒီပတိပမလူတွေပါလာဖို့အတွက်လမ်းလေးကိုလုပ်ပြရတယ်ဘုရားဟောဝန္ဒနာမြတ်သမိုင်းမာငါပြောရဲအလ္လာဟ်ဘုဟုကလည်းကဟောလေးကိုရွာချပြီးဟောဘုရားဟောဖာဆာဂျနာဘီအဘောဂျမင်းနဘတ်ချက်တာငါပြောရဲအလ္လာဟ်အဲ့ဒီမိုးရီလေးကိုတောက်ကပြီးဒီကြီးလေးကလည်းသောပတ်တင်လာလေးကိုထုတ်ပေးနေတယ်ဘုရားဟောဘုလူဝါအောအလ္လာဟ်ကုအင်းလစီဇာလကလအာယာတ်လူလင်နူဟာဘုရားဟောအဲ့ဒီကြီးလေးကလည်းသောထလာတဲ့ကောပတ်တင်လာလေးကိုမင်းလည်းစားနေတယ်ငါလည်းစားတယ်အရိစ္ဆာလေးနဲ့စားနေတယ်အားလုံးကအလ္လာဟ်ရဲ့မြေကြီးတွေကလည်းတုံ့ပြန်တဲ့ကောပတ်ကြီးကလည်းစားနေကြတယ်ဘုရားဟောမင်းသားလည်းဘုံမပေါ်နေဘူးလားသဘောကမင်းကိုရှုပ်ပြမယ်ဘုရားဟောမင်းဟာခလကနာကုမ်ဝဖီယာနူဒူကုမ်ဝမင်းဟာနုခရီကုမ်တာရတန်အူခရာဘုရားဟောငါပြောနေတဲ့အလ္လာဟ်မင်းကိုမြေကြီးရဲ့ပတ်စင်လာတယ်ဘုရားဟောတနေ့မင်းကအဲ့ဒီမြေကြီးတွေကိုဝင်ရလိမ့်မယ်ဘုရားဟောတနေ့မင်းကအဲ့ဒီမြေကြီးတွေကလည်းပြန်လဲရှိမှထားရလိမ့်မယ်ဟာလေမူဆာအလိုင်းဆလာတ်ဝဆလာမ်ခိုင်ရက်တဲ့အလ္လာဟ်ရဲ့ကြီးကြပ်မှုကိုပြပြဖရာမုဘရဖရာမ်မေတ္တိစူပါပါဝါရဲ့မာနာလေးမတက်နေလေမင်းနဲ့တက်နေရဘူးဟောတူမဆလာဘုရားနဲ့စားပြီးတော့လာမင်းကဖတ်ကန်ပြီးတော့တောင်းစားနေတဲ့ဂရုံးသားတွေအားလုံးကတနည်းမောက်ကျတဲ့တင်းကြီးပြလိုက်ရင်ဆိုင်ရမယ်အားလုံးကမောက်ကျတဲ့တင်းကြီးပြလိုက်ရင်ဆိုင်ရမယ်ဘလောက်ပဲနာလို့မရှိနေပါသေးဘလောက်ပဲလာပြီးမှအိပ်နေပါသေးဘလောက်ပဲနေနေနောက်ဆုံးစားနေပါသေးဘလောက်ပဲလာပြီးမှခွက်ကိုင်းပြီးတော့တောင်းစားနေပါသေးအားလုံးကတည်းကမောက်ဆွေပြင်းပြင်းကြားလိုက်နေဆိုင်ရမယ်ဟာလေမူဆာလေးဆလာတ်ဆလာမ်ဖရောင်းကိုမောက်ကပတ်တဲ့တည်းပြီလားဒီကိမောအလ္လာဟ်အချုံအာနာပြီးလာတယ်ဒီအချုံအာနာရဲ့ဘုမမင်းမာနာရီမတက်နေနဲ့သူ့တော်ဒီပေါ်မှာခင်ဗျာဒီနေ့ကမာကြီးပေါ်မှာအပြောင်းအလဲအများကြီးကျွန်တော်တို့မြင်နေရတယ်ကျွန်တော်တို့ကခမရကျူစီယာကျွန်တော်တို့ကတောင်ဟိကကျူစီယာကျွန်တော်တို့ကခမရကျူစီယာတွေအများကြီးကျွန်တော်တို့မြင်နေရတယ်တွေ့နေရတယ်ဟောတောက်ခိကအကြောင်းလေးကိုကြားလိုက်ဟောတောက်ခိကအကြောင်းလေးကိုခလာထားအခုကျွန်တော်တို့ရဲ့လက်ရှိအခြေအမှားပဲအများကြီးအကြောင်းညာလေးကျွန်တော်တို့ကခမရကျူစီယာတွေတွေ့ရတယ်လူကြောင့်ကိုအလ္လာဟ်ဂျမာဟီပေးလာတယ်ဆိုရင်ဒီဂျမာဟီကိုတောင်းတာအလ္လာဟ်ခင်ဗျားကိုဥစ္စာပစ္စည်းပေးလာတယ်ဆိုရင်ဒီဥစ္စာပစ္စည်းကိုတောင်းတာအလ္လာဟ်ခင်ဗျားကိုအချုံအလာပေးရတဲ့ဆိုရင်ဒီအချုံအလာကိုတမုဒ္ဒအလ္လာဟ်ပေးရတဲ့ဂျမာဟီပေါ်မှာအလ္လာဟ်ရဲ့နာဖာမာလီတွေမလုပ်နဲ့အလ္လာဟ်ပေးရတဲ့ဥစ္စာပစ္စည်းပေါ်မှာအလ္လာဟ်ရဲ့နာဖာမာလီတွေမလုပ်နဲ့အလ္လာဟ်ပေးရတဲ့အချုံအလာပေါ်မှာမိမိရဲ့လက်အောက်ပါးတွေရဲ့ပေါ်မှာဇလုံးမလုပ်နဲ့ကျွန်တော်ဒီပေါ်မှာခင်ဗျာအများကြီးကျွန်တော်တို့ကဒီဗလာကျူစီယာတွေမနေ့ကတိုင်းပြည်ကိုအုပ်ချုပ်နေတဲ့နေ့နဲ့တာဝန်ကလည်းပြန်ဆိုင်ပြခံရတယ်မလေးကတိုင်းပြည်ကိုအုပ်ချုပ်နေတဲ့ဒီနေ့လူငါတက်ကြသွားတယ်သူ့ရဲ့ဘဝကလည်းမျိုးချုပ်သွားတယ်မလေးကတိုင်းပြည်ကိုအုပ်ချုပ်နေတဲ့ဒီနေ့သူ့ရဲ့တက်တော်ဘဝကသူ့ကိုပြန်လို့ပတ်လိုက်တဲ့အပြည့်စုံနဲ့တည်သွားတယ်
မလေးကကောင်းမှရှိနေတယ်ဒီကနန်းတော်ကိုပြောလာဒီကနန်းတော်ကိုမှရှိနေတယ်မလေးကဖလားလေးရိုက်ပြီးတော့ပြေးသွားပြီအလ္လာဟ်ကုဒရတ်ခင်ဗျားတို့ကျွန်တော်အားလုံးဒီကစားကောင်းလေးဖတ်နေကြတယ်တတိယကိုဖတ်နေကြတယ်ဒရင်းစာလေးဖတ်နေကြတယ်ကျွန်တော်တို့ကဒီလိုတူကြတယ်ကုရ်အာန်မှာအလ္လာဟ်ကြီးညာရတယ်တယ်ကလ်အိယာမ်နူဒါဝီလူဟာဘိုင်းနန်စ်လူရဲ့ဘဝတက်တာကတ်ဘတ်ရှိနေလို့မဆုံးကြလိုက်ငယ်မလေးကဇကာတ်ပေးနေတယ်ဒီနေ့ဇကာတ်စားနေရတယ်တချင်ကဇကာတ်ပေးလို့ဒီနေ့ဇကာတ်စားရဘဝကိုရောက်နေတယ်တချင်ကဇကာတ်စားနေရတယ်သူအလ္လာဟ်တော်ဖိကဒီနေ့ဇကာတ်ပေးနိုင်တယ်တော်တော်များများခင်ဗျအလ္လာဟ်ကုဒရတ်မနေ့ကတိုင်းပြည်ကိုအုပ်ချုပ်နေတဲ့ဒီနေ့တိုင်းပြည်တောင်ဝန်ကနေပြောရစဲလိုက်ပါကစ္စတန်နိုင်ငံရဲ့ဝန်ကြီးချုပ်နဝါရှရီဖ်ကိုကြည့်တိုင်းပြည်ကိုအုပ်ချုပ်နေတယ်အုပ်ချုပ်နေရင်သလားနဲ့လက်ရှိကပ်ကထောင်လိုက်ကိုထည့်လိုက်လူငယ်နဲ့နည်းနည်းလောက်ရင်ကတိုင်းပြည်ကိုအုပ်ချုပ်နေတယ်သူကကျင်းရတယ်ငါ့ကိုဘရိုးမတော်လာမယ်လို့မရှိတော့ဘူးအဲ့ဒီကျင်းရတဲ့ကျင်းရပြီးတော့တပတ်လောက်ပဲပါမယ်နဝါရှရီဖ်ထောင်လိုက်ကိုရောက်သွားတယ်မနေ့ကနော်ဘုမာမိတဲ့ထောင်ထဲကိုပြောတော့မနေ့ကတိုင်းပြည်ကိုအုပ်ချုပ်နေတဲ့ဒီနေ့လည်းငါပြတ်ချသွားတယ်ပါကစ္စတန်နိုင်ငံရဲ့ဝန်ကြီးချုပ်ဇယားဟတ်ကူကြီးလည်းငါပြတ်ချသွားတယ်အလ္လာဟ်ပြီးခံသွားတယ်မနေ့ကတိုင်းပြည်ကိုအုပ်ချုပ်နေတဲ့သူကားကသူ့ကိုကံလို့ကတ်သွားတယ်ဒီပေါ်မင်းကြီးမိသားစုစုလုံးကိုတားကကံလို့ကတ်လိုက်မနေ့ကတိုင်းပြည်ကိုအုပ်ချုပ်နေတယ်ဒီနေ့သူရတတ်တော်သားကသူကံလို့တတ်သွားတယ်အင်ဒရာဂန်ဒီကိုကြည့်ရာဂျန်ဒီကိုကြည့်နိုင်ငံကြီးပြောတာလို့နော်ကျွန်တော်ကဂျဗရတ်ယူနေရတယ်ကျွန်တော်တို့တော့မပြောနေတာအလ္လာဟ်ရှိမတော်ဘူးအလ္လာဟ်ပေးရတယ်ကျမ်းမာကြီးအလ္လာဟ်ပေးရတာဥစ္စာပစ္စည်းအလ္လာဟ်ပေးရတယ်ယာဒူဟာနာအဲ့ဒီပေါ်မှာကိုယ့်ကိုယ်ကိုအတင်းနဲ့မကြည့်လိုက်နဲ့ဟောအာဖရိကနိုင်ငံမှာရှိတဲ့မင်းသားနှစ်ပေါင်း30နဲ့23နှစ်လောက်ထောင်ထဲမှာနေရတယ်ဒီနေ့သမရဘုရားကိုရောက်လာအလ္လာဟ်အက်ဘာတူရောဒီပေါ်မှာခင်ဗျာအလ္လာဟ်ရဲ့ဒီသားကပရောဖက်ကြောင့်ကောင်းတယ်အလ္လာဟ်ရဲ့ဆုကချက်ကပရောဖက်ကြောင့်ကောင်းတယ်ကျွန်တော်ခဏခဏဝါကီယာတပုတ်ပြောတယ်ကျွန်တော်ဒီမှာလည်းမှတ်မိတယ်အဲ့ဒီဝါကီယာလည်းပုတ်ပုတ်ကလေးဆုံးပါတယ်ဟာဒါထာမီရာဟ်မတ်တူလာဟ်အလိကဂျီရာလီမီယာလီယောတော်ဘတ်ချစ်ပါလေဆိုတဲ့လီမီယာလီယောအတူတူတိုင်းလို့သတိစားလိုက်အိရှိမတ်ရောလာဒီယောရောလာတယ်အိရှိမတ်ရောလာဒီယောရောလာတယ်ယောက်ျားဖြစ်တဲ့သူကထပြီးတော့ရောလာကိုသွားပြီးဟောင်းထုတ်တယ်ငါတို့စားလေအောင်တဲ့ချိန်ကတော့တောင်းရတာတချိန်ကကိုကိုရဲဘယ်ဘောမရှိတဲ့သူကသူမစင်နာဘူးဒါလေဒီလိုလေးပတ်သက်ရှိတာလည်းစင်ရာတွေကိုသိသေးလာတယ်စင်ရာတွေကိုမုန်းလာတယ်စင်ရာပြောက်ကိုသိသေးပြီးမုန်းထုတ်လိုက်တဲ့ပုံမှာအလ္လာဟ်ကသူ့ရဲ့ပုံမှာနာရာဆွေးသွားတယ်အလ္လာဟ်စိတ်ဆိုးသွားတယ်အလ္လာဟ်ဒီလိုကိုရေးယူလိုက်အလ္လာဟ်ဘလို့ရေးယူလဲနောက်ဆုံးပြီးတော့ဘဝပြတ်သွားတယ်လင်းမယားအစမပြေတော့ဘူးတော်ပဲတဲ့ပါလေဆိုတဲ့လင်းမယားတော်ပဲချစ်ပါလေဆိုတဲ့လင်းမယားလျောက်စားမပြေစားရဆိုတဲ့လင်းမယားတဲကိုချောက်ကုန်သေးတယ်ပါလေဆိုတဲ့လင်းမယားအချင်းချင်းနဲ့မှပြဿနာတွေပေါ်လာဒီအောင်ရင်မထိုင်နိုင်ဘူးနောက်ဆုံးဒီတော့ဝဲသွားတယ်ယောက်ျားကဘဝပြတ်သွားတယ်ဇနီးလည်းကနောက်ရင်တော့ပြုတ်လိုက်နှစ်တိုင်းလုံးသစ္စာမှာကျွန်တော်ဒီဘာပြတ်ကြရတယ်ဘာဖြစ်လို့လဲဒီအကြောင်းကိုကြီးလာတယ်ဟာဒါခါမီရာဟ်မတူလာဟ်ရဲ့ကကြီးလာတဲ့ကလည်းအယာမ်ဒါဝီလူအာဘိုင်းနဲ့နာစရတီအာယတ်အော်ကြီးလာဇနီးလည်းကနောက်ရင်တော့ပြုတ်လိုက်နောက်ရင်တော့ပြုတ်ပြီးတော့နောက်ယောက်ျားလည်းတစ်နေ့ထိုင်ပြီးတော့သမင်းစားနေတယ်အိရှုကပြတ်ဆွတ်တော့သွားရောက်လာမိမကအရင်တစ်ခါတည်းကကျွန်တော်မှားဘူးလို့ဆိုတော့သူကလက်ခံတော့တယ်။ကဲတော့သူကဒေါသကိုပြိမယ်ဆိုပြီးလျှို့ကိုထွက်သွားတယ်။ဒေါသရဲ့လက်ထောက်ပတ်သက်ကမ်းနေတယ်။ကမ်းနေတဲ့ဒေါသရဲ့တက်လာကိုချိန်လိုက်တဲ့အခါမှာသူရဲ့ပရမယောက်ျားဖြစ်နေတယ်။ဘာဖြစ်နေလဲ။သူရဲ့ပရမယောက်ျားဖြစ်နေတယ်။ဘာပဲဖြစ်ကိုယောက်ျားကိုယောက်ျားပဲဘဝအောင်ကြိယာလာတယ်။အဲ့ဒီလေကြားလာတယ်။သူ့ကိုယ်သူမထိုင်နိုင်တော့ဘူး။အဲ့ဒါကတော့ကျွန်တော်လာလိုက်ရင်ဒီအောင်ချရှိမှခိုင်းတယ်ခိုင်းလို့မရဘူးဒီကြီးမဆိုင်နိုင်ဘူးနေရကြတယ်တော့ဆက်ဆက်ပြီးရပါပြီလေ။ဘောဖြစ်ပြခဲ့တဲ့အကြောင်းအရာတွေအားလုံးသိကြတယ်သိကြတော့ယောက်ျားကဘာတွေ့လဲစီရအဲ့ဒီချိန်တုန်းကလာတဲ့သလောင်းစက်ကငါပဲဖြစ်တယ်။အဲ့ဒီကနေလည်းများသမင်းက
ချင်ပြီးတော့စားနေတဲ့အချိန်လာပြီးတော့သရောင်းသားပြောင်းလာတော့မလားဒီအဲ့ဒီသရောင်းသားကငါပဲဆရာသာလီရဟ်မတ်လ္လာဟ်ရဲ့ကကြီးတယ်အဲ့ဒီကသူ့ရဲ့ဘဝစဉ်းစားကြီးကတတမတ်တွေမှာနေမယ်ဆိုတော့မထိုင်လိုက်နဲ့အလ္လာဟ်ပြလာတယ်အလ္လာဟ်ရဲ့နိမတ်ကိုတာမောတာတချင်တော့သူတော်စင်ပေါ်လို့ခင်ဗျာကဘာပေါ်မှာဒီရအချင်းနိုင်ငံကစူပီယံပြောင်းလို့ဖြစ်တယ်ကဘာမမတီးဟာအချင်းတို့နိုင်ငံဘယ်နိုင်ငံလဲဒီကလေးတွေကိုစူပီယံသူမေးကြည့်မသိတော့အမေရိကန်တွေကိုပုံမလို့ဒီအားကြီးတယ်ကဘာပေါ်မှာနမတ်တက်မရှိစူပီယံပြောင်းသူဒါမျိုးပဲဖြစ်သွားလဲအဲ့ဒီစူပီယံပြောင်းသူကိုနေပေါင်း90ကျော်ကွန်မြူနစ်တွေကဥချုပ်ခဲ့တယ်ကွန်မြူနစ်တွေဥချုပ်နေတဲ့အချိန်မှာအင်္ဂလိပ်ကိုဖျက်ဆီးတယ်ကျောင်းတွေကိုဖျက်ဆီးတယ်မုစလမန်တွေကိုတတ်ချက်တယ်အများကြီးမုစလမန်တွေအလ္လာဟ်တို့တာလေးခေါ်လို့လည်းတော့မဒီနာမှာအဇန်မဆိုရဲဘူးကုရ်အန်ဟာဒီသ်အောက်ဒီကိုပြီးရှုပ်ဖြစ်တယ်အစ္စလာမ်ကိုနှိပ်ကုတ်တယ်အစ္စလာမ်ကိုနေခြင်းတယ်အစ္စလာမ်ကိုသူ့ရဲ့တိုင်းပြည်ကနေပြီးတော့နှစ်ထုတ်ဖို့ကြိုးစားတယ်မုစလမန်တွေကိုအကြီးအကျယ်တတ်ချက်တယ်ရရှိနိုင်ငံရဲ့မြို့တွေမော်စကိုမော်စကိုမြို့ကိုလေဝင်းကနေပြီးဆင်းလာတယ်မြို့တွေကိုဝင်လာတယ်အဲ့ဒီမှာဆိုင်ဘုတ်ကြီးကိုရေးတာဆိုင်ဘုတ်ကမှာအယုတ်ဆွဲလာတယ်ဘာအယုတ်ဆွဲလာလဲလူပြောဟာမဟုတ်ဘူးကသူ့ရဲ့ခြေောက်ကိုဖိချနေတဲ့ပုံကဆိုင်ဘုတ်ကမှာဆွဲလာတယ်ဆွဲလာတဲ့ဟောက်ကနေပါရေးလာတယ်ဆိုရင်မဟုတ်ပါဘူးရှင်အလ္လာဟ်ကိုရေးရရှိနိုင်ငံရဲ့မြေကြီးမှာတဖန်လုပ်လိုက်ပြီအဲ့ဒီရရှိမှာအလ္လာဟ်ဆိုတာမရှိတော့တချင်တို့ကအဲ့ဒီစူပါပါဝါတို့တို့တွေပေါ်နေခင်ဗျာအလ္လာဟ်ရှိကအဲ့ဒီစူပါပါဝါကိုအစိုက်ရမှာမဟုတ်လိုက်အလ္လာဟ်တကရတကရလုပ်လိုက်ကဲဒီရာရှာရဲ့အပြင်ကလေးဘယ်လိုပတ်သွားတာလဲအလ္လာဟ်ဒါမူဆာအစ္စလာမ်ဆလမ်ကလေးဖရောင်းကဘာပဲလဲဖရောင်းမင်းကလည်းကိုယ့်ကိုစူပါပါဝါလို့မသိနဲ့အလ္လာဟ်မင်းကိုမြေကြီးနဲ့ပတ်စင်လာတယ်တနည်းမင်းရဲ့ပုံမှာလည်းမဟုတ်ပါနဲ့တနည်းမင်းကသိချင်းကြားနေဆိုင်ရမယ်အဲ့ဒီတော့ဖီလာမ်ကဘာပြောတော့လဲအင်ရှာလာဘယ်လိုဆက်ပြီးတော့ပြောပြဆူဘာနာလ္လာဟ်ဝဘီဟမ်ဒီဟီဆူဘာနကအလ္လာဟူမာဝဘီဟမ်ဒီကအရှဒ်မလာအီလာဟ်အီလာအန်တနစတဂ်ဖူရ်ကဝနတူဘ်အီလိနစတဂ်ဖူရ်ကဝနတူဘ်အီလိနစတဂ်ဖူရ်ကဝနတူဘ်အီလိရဗ်ဘီဖီရ်မာဟမ်ဝအန်တခိုင်ရူရာဟီမီဘီရဟ်မတ်ကယာ